ဒီနေ့မှာဆက်လက်ပြီးတော့တင်ဆက်ပေးသွားမှာကတော့အောင်လန်းဘိုးတွေနဲ့မရဏမြိုင်တို့ဇက်သိမ်းပိုင်းဖြစ်ပါတယ်အဲ့တော့အားလုံးပဲ ready ဖြစ်ပြီဆိုရင်ကျွန်တော်ဒီနေ့အစီအစဉ်ကိုစလိုက်ကြအောင်ပါခင်ဗျာတောင်ပေါ်တက်လာတဲ့သူရှိလားမရှိပါဘူးသခင်ကျမတို့ညောက်တေချာစောင့်ချက်နေပါတယ်အေးငါတောင်လာတိုက်တဲ့ကောင်တွေပြန်တိုက်ချင်တာဒါပေမဲ့ငါတောင်ပေါ်မစင်းလို့ဂရီးသစ္စာပြုတ်ထားတယ်သစ္စာကြောက်ရှိသေးရင်ငါဒီတောင်ပေါ်ဘဲမှခွာမရအောင်ဘလူးတွေတလောက်များတာအဲ့ကောင်တွေမနိုင်ဘူးလားပြောတာတော့လာတိုက်တဲ့လူတွေကလူပူလေးတွေတဲ့သခင်သူတို့ကတိတ်လင်တယ်အဓိကပြဿနာသူတို့ကဘလူးတွေမျက်လုံးကိုမြားနေပြစ်တာဘလူးတွေမမြင်မဆန်းနဲ့တိုက်တာအချင်းချင်းထိခိုက်ကုန်တာပြဿနာဖြစ်နေပါသခင်မီအုံးမြိုင်နင်ကိုယ်တိုင်တောင်းအောင်ဆင်းပြီးတော့အဓိကကြီးကြဆန်းဘာမှမဟုတ်တဲ့လက်တက်ဆုပ်စာလူကိုဘာလို့တလောက်တိုက်ဖို့ခက်နေလဲအဖေရှာကြဆန်းဟုတ်ကဲ့သခင်မိချမ်းနေမှာလိုက်သွားဥမလာကမရဏမြိုင်ရွာဆိုမှရှိတဲ့တစ်ပင်အောက်မှနေပြီးတောင်ကြီးမှာတိုက်ပွဲဖြစ်နေတဲ့နေရာကိုလမ်းကြည့်ကသူ့ဘေးမှာရှိနေပညာသင်နှစ်ယောက်တို့ကတောင်ကြီးကိုသွားဖို့လွှတ်လိုက်ခြင်းဖြစ်ဥမလာစကားဆုံးတာနဲ့မြေအုံမြိုင်နဲ့ဒေါ်ချမ်းတို့ကဥမလာရိုသေဘေးကတောင်ကိုဆင်းသွားခဲ့ကြလေတယ်သူတို့တောင်ရောက်ချိန်မြင်တွေ့ရသည်မှာမျက်လုံးအားမြားပြစ်ခမ်းရမမြင်မဆန်းဖြစ်နေတဲ့ဘလူးကြီးတို့ကတွေ့ကြရကိုလက်ထဲမှာတစ်တုံးဖြစ်ထူးရိုက်နေကြလေရာကြာဖို့ကင်ထားတဲ့ဘလူးဒိန်းများနဲ့တောင်မွေးကင်ထားတဲ့ပညာသင်များမှာဘလူးများရန်တန်တိုက်ခိုက်ခြင်းကိုသာရှောင်တိန်နေရ၍တင်းပင်ပေါ်မှာမြားဖြင့်ပြစ်နေကြတဲ့မုံဆွေးဦးဒိတ်ခနဲ့ဦးမှုထီတို့ဟာကောင်းကောင်းပြန်ပြီးတော့မတိုက်ခိုက်နိုင်ကြပြီဦးဒိတ်ခမှာမူဘိုးတင်ပေးထားတဲ့အစီရင်အဝင်းဆုပ်ပတ်ထားတဲ့မြားတယ်များဖြင့်ပညာသင်များနဲ့ကြာဖို့ကင်ထားတဲ့ဘလူးဒိန်းများတယောက်ပြီးတယောက်မီးလောင်တိုက်သွင်းလင်နေရာတစ်ပင်များခုတ်ထားတဲ့ကွင်းပြင်မှာပညာသင်နဲ့ဘလူးဒိန်းများရဲ့မီးဟုံတောက်လောင်နေတဲ့ခန္ဓာကိုယ်များဟာဟိုမှဒီမှအပြည့်ဖြစ်လို့နေပါတယ်ဒါပြင်ပြင်ချက်များကင်ထားတဲ့ရက်9ပေလောက်ရှိတဲ့အိမ်ဆောက်ရာမှာ4ပေမရတဲ့ဘလူးကြီးတို့ဟာဘလို့တိုက်ခိုက်မိမှန်းမသိပဲအော်ဟိ၍သာတောင်မြောက်ပြေးလွှားလို့နေကြပြီလေတိုက်ပွဲအခြေအနေကိုကောင်းစွာသဘောပေါက်တဲ့ဦးတိတ်ခါနဲ့ဦးမိုးထီကတခြားသောတစ်ပင်များမှသူတို့ရဲ့အဖွဲသားများတိုင်းခိုင်နဲ့လှမ်းអော်ပြီးတော့သတိပေးနေတယ်ဟေးကောင်ကြီးအရက်ရှိပြီးတစ်လုံးကင်ထားတဲ့ဘလူးတွေပဲပြည့်ဟိုဘလူးတွေကသူတို့ဘာသာဘာလို့ကင်မှမသိဘူးကြားလားဟုတ်ကဲ့မို့ဆိုကြီးကျောင်းတော်ရွာသားလူပူလေးများနဲ့ဖိုးတွေးသားတို့ကဒူးလေးဖြင့်ဘလူးတို့၏မျက်လုံးများကိုချိန်ရွယ်ပြီးတော့ပြစ်ခတ်နေနဲ့ဦးမိုးထီတို့နှစ်ယောက်၏စကားအတိမတ်ပြုလိုက်ကြမုံစိန်ညုံမှာဘူးတစ်ပင်မော်တွေမတ်တက်ရက်နေနဲ့မျက်လုံးကိုမိတ်၍သာဘိုးတင်တော်မြစ်တာပို့လို့နေပါတယ်အုံနောက်မဲတဲ့ဘလူးများမိများများစေကမူညံရှိတဲ့လူသားများဖြစ်ကြတဲ့ဦးမိုးထီတို့၏တိုက်ခိုက်မှုကြောင့်ဖျို့ဖျဲဖြစ်လို့နေကြဒါပေမဲ့ဘလူးများကမိုင်းရွဲဆန်သွားဖြင့်ပညာသည်များ၏စိန်ခိုင်းမှုကြောင့်တစ်တော်ဆက်မှတစ်ပင်များတိုက်ခိုက်ဖို့လာမဲလာနေကြဦးမိုးထီနဲ့ဦးတိတ်ခါတို့နှစ်ယောက်ကတောင်မွေးကင်ထားပြီးတော့သူတို့တက်ရောက်နေတဲ့တစ်ပင်များပေါ်သို့ပြန်တန်းတက်ရောက်ဖို့ဟန်ပြင်းနေကြတဲ့ပညာသည်များကိုဘိုးတင်ပေးထားတဲ့အစီရင်ဝေးဆုပ်ပတ်ထားတဲ့မြားတန်တို့ဖြင့်မီးလောင်တိုက်သွင်းနေရမီးလောင်ခံရတဲ့ပညာသည်ကအတော်ကိုများနေပြီတေးပင်မမနေပြီးတော့ဘလူးများကိုတိုက်ခိုက်နေတဲ့ဦးမှုထီတို့မှာမြားတန်များနဲလာချိန်မှာတော့စိုးအိမ်စိတ်တို့ကြီးစိုးလို့လာကြပါလိမ့်တယ်အဲ့အတွက်တေးပင်တပင်ထဲမှာခလန်းလန်းမှနေပြီးတော့ဘလူးများနဲ့ပညာသည်များကိုတိုက်ခိုက်နေတဲ့ဦးမှုထီနဲ့ဦးတိတ်ခါတို့ကအတန်ခတ်အုပ်ဖြစ်အချင်းချင်းတီးတိုးစကားဆိုကြလိမ့်တယ်မူထီငေါတွေထပ်ပြီးတော့တောင်းခံနိုင်မှုမြားနေပဲကြံတော့တယ်မြားမှုတွေကမြားကုံသွားငါတို့ရှုံးပြီပဲဘာဖြစ်ဖြစ်ငါကျင်တတ်ပါတယ်ကွာဒီမကောင်းဆိုးအကောင်တွေအများယူငရဲပို့နိုင်ခဲ့လို့အေးဟုတ်တယ်ညုံလင်းကြတော့ရှိပါသေးတယ်ကွာစနက်တို့ကြောက်သွားခိုးတယ်လေမဖြစ်နိုင်တော့ပါဘူးကွာတောင်တလန်းနေစင်းလာတဲ့ဘလူးတွေကိုကြည့်လိုက်အောင်သူတို့စနက်တို့တွေ့သွားမှထင်တယ်ငါတို့သူတို့လုံနိုင်လိမ့်မယ်လို့ယုံကြည်နေတယ်ကွာလူမလေးဦးမတိကအဲ့လိုပြောပြီးတော့သူတို့ရှိရတော့တောင်မွေးနေလမ်းထိုးပြီးတော့မန်နန်ရွတ်နေပညာသိမိမ့်မာကြီးတယောက်ကဒူးလေးနဲ့ပြက်ခတ်လိုက်ရာပညာသိမိမ့်မာကြီးကိုမှမီးဆွဲလောင်လို့သွားပါလိမ့်တယ်အဲ့ဒီပညာသိမိမ့်မာကြီးမှာတခြားသူမဟုတ်မီးအုံမြိုင်မြင်ဖြစ်ပါတယ်မီးအုံမြိုင်မီးတောက်တောက်လောင်သွားနေသူမကြီးဘေးမှာရှိနေတဲ့ဒေါ်ချမ်းကမျက်စိမျက်နှာပြက်ပြီးတော့တိုက်ပွဲကိုထားရိုက်ခဲ့ကတောင်ပေါ်ကိုပြန်တက်သွားခဲ့ပါလိမ့်တော့တယ်မိုင်းညုံနဲ့ကောင်းကင်ရံကြီးအောက်မှာနေလေချိန်ခါဖြစ်တော့လဲနေလင်းအောင်တို့ပျောက်ကွယ်နေတဲ့အတွက်လင်းလင်းချင်းချင်းတော့မရှိဘူးမင်းစားတောင်တစ်ဖက်ချမ်းမှာရှိတဲ့ကြောက်ကဘာမှာလူငယ်လေး9ယောက်တို့ကြောက်သားများကိုစုပ်ကင်ကတောင်ပေါ်ကိုတက်လို့နေပါတယ်သူတို့မှာဘိုးတင်ပေတူတိုင်းနဲ့လူပူလေးနှစ်ယောက်ဖြစ်ကြတဲ့စနက်နဲ့တရန်တို့ဖြစ်ကြသူတို့ကတောင်ကပယံမှနေပြီးတော့တိုးတိတ်တိတ်တက်လာရမကြမီချိန်မှာတော့တောင်ကပယံစုံကိုရောက်လာပြီဖြစ်ပါတယ်အဲ့အတွက်တောင်ကပယံမှခေါင်းပြီးကြည့်လိုက်ရရေတံကြီးဝနေတဲ့ကြီးမားတဲ့တေလုံးကြီးများဖြင့်စောက်လုပ်ထားတဲ့အိမ်ကြီးများကိုတွေးလိုက်ရအဲ့နောက်သူတို့ကတောင်ပေါ်တက်လိုက်ပြီးတော့တောင်ပူစာတစ်ခုနားမှာအားလုံးကပ်ပြီးပုံအောင်နေလိုက်ကြကအချင်းချင်းတီးတိုးစကားဆိုကြလေတယ်ရွာကျဲတယ်ပုံစံကြည့်ရတာလူတွေရှိသေးပုံပဲဗျာရှိတော့ဘိုးတင်ဟာအကုန်လုံးတော့တောင်းဘယ်လွတ်မလဲရွာလေမှာကြောက်တိုင်ရှိတာတယ်ကွာအဲ့တော့ရွာလေကိုသွားမှဖြစ်မှာငေါဒီတိုင်းသွားရင်တော့ကိုယ်တည်တွင်ကိုတူတာအတူတူပဲကဲဘိုးတင်မင်းတခုကြံမှုတော့လိုနေပြီတောင်ကုန်းလေးမှာငါ့ကိုသားဝင်းနေတဲ့တာရင်နဲ့ပေတူးမှာဘိုးတင်ဟာပြောလိုက်ခြင်းဖြစ်ပါစနနဲ့တရားမှမူသူတို့ဤပူတဲ့ရက်ကလေးများကိုသုံးချပြီးတော့သူတို့နှစ်ယောက်တီတာကြောက်တိုင်တို့သွားမိအကြောင်းကိုလည်းဘိုးတင်တို့ကပြောပြနေသေးဘိုးတင်
မင်းတို့ဒီမှာအချင်းချင်းစောင့်ကြည့်ကွာငါနဲ့တရန်အဲ့ကြောက်တိုင်ကိုသွားပြီးတော့ကြောက်ကိုခိုးခဲ့မယ်ဟုတ်တယ်ငါတို့ကအရက်ပူတော့ပုံအကွယ်တာပိုအဆင်ပြေတယ်ကွာလူလေးနှစ်ယောက်တို့မှအဲ့လိုပြောလာတဲ့ကဘိုးတင်ကခေါင်းအောင်ခါရမ်းပြီးတော့ညင်းလိုက်ပါလိမ့်တယ်ဘလို့ဖြစ်မှလဲကိုစနနဲ့ကိုတင်ဟာခုရောက်နေတာမန်ရွာမှမဟုတ်တာ哦မကောင်းဆိုးပညာသိနေတဲ့ရွာလေးကြောက်တိုင်ကိုရောက်သွားပြီပဲထောင်းကြောက်တိုင်ကိုဒီကောင်လေးဒီတိုင်းတော့ထားမှာမဟုတ်ဘူးအဆောင်လေးကြက်ကြက်မမတ်စောင့်နေမှာပဲခမောက်နောက်ထဲသွားလို့ဘလို့ဖြစ်မှာလဲအဲ့ဆိုငါဘလို့လုပ်ကြမလဲချိန်ဆွဲနေတော့မရတော့ဘူးတော့တောင်းကငါ့လူတွေထိနာတော့မှာဟုတ်တယ်အချိန်ကြာကြီးဆွဲလို့မရအောင်ကင်မထူးပါဗျာကျုပ်ကောင်တွေရွာစုံဝင်တိုက်ခိုင်းမယ်သူတို့လာတိုက်နေချိန်ကျုပ်တို့ကြောက်တိုင်ရှာတော့ဘလို့လဲဘဲကောင်နေလေကျုပ်စီရင်ထားတဲ့အတိုက်ကောင်တွေပေါ့အေးအားလည်းကောင်းတာပဲချကွာဘိုးတင်ကပြောဆိုသူကြီးလွယ်ထဲမှာတစ်သားရုပ်လေးများကိုထုတ်လိုက်ပြီးတော့အိမ်များရှိရာဘက်စီတော့လှမ်းပြီးတော့ပြစ်လိုက်ရုပ်လေး9ခန့်ပြစ်သွားပြီးချိန်မှာတော့သူကမျက်လုံးကိုမှိတ်ပြီးတော့အတန်ခတ်အောင်နဲ့မန်တန်တစ်ပုတ်ကိုရွတ်လိုက်လေလေမန်တန်ရွတ်ပြီးတာနဲ့မရှိမနှောင်းသောချိန်မှာတော့အိမ်များကြားမှာတင်းပုတ်ကင်ထားတဲ့အရက်10ပေခန့်ရှိတဲ့လူဘလူးကြီးများနဲ့အစိမ်းအောင်ကြီးဝင်ရှိပြီးတော့ကြီးမားတဲ့ဓာတ်ကိုကင်ထားတဲ့ဘလူးပြင်အမွေးမြင်များရှည်လျားစွာပေါက်နေတဲ့လူလိုလိုလူဝန်လိုလိုအကောင်များဖြစ်ပေါ်လာပြီးအိမ်ကြီးများရဲ့ကန်ထားတဲ့တစ်သားများကိုထုရိုက်ကကျဲလောင်းသွားအော်တန်ပြူရင်းနဲ့စတင်တိုက်ခိုက်ကြလေတယ်ဘိုးတင်အစီရင်ရုပ်များတောင်းဝင်လှုပ်ရှားပြီးတော့စတင်တိုက်ခိုက်လိုက်တာနဲ့ရွာထဲမှာတောင်မွေးကင်ထားတဲ့ပညာသည်ယောက်ျားမိန်းမများရောက်လာကြပြီးမရဏများရွာထဲမှာအုံကျွတ်ကျွတ်ဖြစ်သွားကဘိုးတင်အစီရင်ရုပ်များကိုစတင်တိုက်ခိုက်ကြပါလေတယ်အဲလိုတိုက်ခိုက်နေတဲ့အချိန်တွေမှာဘိုးတင်တို့ဖွဲ့ကတခြားသောတစ်ဖက်မှနေ၍ရွာထဲကိုဝင်လိုက်လေတယ်သူတို့ကချန်စီယိုမရှိတဲ့အိမ်ဝိုင်းကြီးများထဲမှာအိမ်ကြီးများ၏တိုင်များကိုကာကွယ်ယူကတိမ်ဝင်တိမ်ထွက်ကူးလူပြီးတော့ကြောင်မျောစင်းကြီးကိုလိုက်လံရှာဖွေနေတယ်မကြသောချိန်မှာတော့တခြားသောအိမ်များထက်ပိုပြီးတော့မြင်မားကမိတိုင်များထုံးထားတဲ့ကြောင်မျောစင်းရဘိုးတင်တို့9ယောက်လွယ်လွယ်ကူကူပင်ရှာတွေ့လိုက်ရလေတယ်ရှာတွေ့ဆိုတော့လဲအဲ့ဒီကြောင်မျောစင်းနားသို့ရောက်ချင်းမဟုတ်ဘဲနဲ့သူတို့ရောက်ရှိနေတဲ့နေရာမှာလှမ်းမြင်လိုက်ရခြင်းဖြစ်ပါတယ်ကြောင်မျောစင်းကိုတွေ့ပြီးတော့ဝမ်းသာသွားတဲ့ဘိုးတင်တို့ကခက်မြန်မြန်ပင်အဲ့ဒီကြောင်မျောစင်းရှိရာစီကိုသွားလိုက်ရသူတို့ရဲ့ရှေ့တဲ့မှာမရဏရွာမှာပညာသည်ယောက်ျားသား2ယောက်တို့နဲ့ပတ်ပင်းတိုးပါလေတော့တယ်မထေမှတ်ထားတဲ့မြင်ကွင်းကြောင့်မရဏရွာမှာပညာသည်2ယောက်တို့ဟာဘိုးတင်တို့ကကြောင်ငေးကြည့်နေချိန်လင်မြန်ပြီးတော့ဆုံးဖြတ်ချက်မြန်ဆန်စွာချတတ်တဲ့မုံဆိုးများဖြစ်တဲ့ဆန်းနဲ့တရန်တို့ကလက်မှာအသင်ကင်ထားတဲ့ဒူးလေးဖြင့်ပညာသည်2ယောက်တို့နှစ်ဖူးဟာပြစ်ခတ်လိုက်လေတယ်ဒူးလေးပြရမှာတစ်ဖက်ကန်းခတ်နေဖြစ်တဲ့ကြောက်တောင်ရွာသားလူပူလေး2ယောက်တို့ရဲ့ဒူးလေးများတယ်မှမရဏရွာမှာနေသည့်အမောင်ပညာသည်2ဦးတို့၏နှစ်ဖူးတွင်စိုက်ဝင်လို့နေပါလေတယ်နှစ်ဖူးမှာစိုက်ဝင်နေတော့လဲပညာသည်2ယောက်တို့မှာနာကျင်ပုံမပြပဲခတ်ပြုံးပြုံးအမူအရာနှင့်သူတို့၏နှစ်ဖူးမှာစိုက်ဝင်တဲ့မြားတံတို့ဆွဲထုတ်မိပြုချိန်ရုတ်တရက်မြားတံတို့မှာမီးဟုံးတောက်လောင်သွားပြီးတဲ့နောက်ပညာသည်2ယောက်တို့၏ခေါင်းသည်လည်းမီးစတင်ဆွဲလောင်ပါလေတော့တယ်ကျဲလောင်သွားအော်ဟိတ်ပြီးတော့သူတို့ရဲ့လက်ဖြင့်ခေါင်းမှာမီးတောက်တို့ငိမ့်တက်ရန်ကြိုးစားလေတယ်ဒါမဲ့ဘိုးတင်ရဲ့အစီရင်ကိုခြေပြနိုင်စွမ်းမရှိဘဲနဲ့ခေါင်းမနေပြီးတော့တကိုယ်လုံးကိုလောင်ကျွမ်းလို့သွားပါလေတော့တယ်ပညာသည်2ယောက်မီးလောင်ကျွမ်းသွားတာနဲ့ဘိုးတင်တို့ကအဲ့နေရာမှာချက်ချင်းခွာပြီးကြောင်းမျောစင်းရှိရာကိုပုံးတလဲပြေးလဲပင်ချင်းကပ်နေကြပါလေတော့တယ်မရဏမြန်ရွာကြီးတောင်ကြီးကိုမြင်နေရသောနေရာမှာလက်နောက်ပြစ်ပြီးတော့တောင်ကြီးတိုက်ပွဲကိုကြည့်နေရွာသူကြီးဦးမာလာကရွာထဲမှာအော်တောင်းနေချင်းနေကြောင်းအံ့ဩနေချင်းသူ့နားစီကိုဗျာခါရောက်လာပြီးခေါင်းငုံပြီးတော့ကြောက်လန့်ညာဖြစ်နေပညာသည်မျိုးသားမျိုးမီးရတဲ့မှာအမျိုးသားတယောက်ဟာအေးစေးတည်ငြိမ်တဲ့ဟန်ပန်ဖြစ်မေးလိုက်ပါလေတယ်ငါသိရွာထဲဘာဖြစ်တာလဲဇူညံညံနဲ့ရွာတော်ဝိုင်းမှာဘယ်ရောက်လာမှမသိတဲ့အစီရင်ကောင်တွေလာတိုက်နေပါသခင်ဘယ်လိုငါတောင်မို့အစီရင်ကောင်တွေရောက်လာတယ်ဟုတ်လားဟုတ်ပါလေသခင်ဘယ်လိုဖြစ်ပြီးရောက်လာတောင်တန်လန်းမှာတလောက်ဘလူးတွေရောလူတွေရောအဆောင်တွေတလောက်များများချထားတာဘယ်လိုအစီရင်ကောင်တွေရောက်လာလားပြောစမ်းကျိုးတို့လည်းမတွေးတတ်ပါဘူးသခင်ဦးမလာကအတန်ကြောင်မိသည့်စကားမှမပြောဘဲတွေးတော့လို့နေတယ်အဲနောက်သူကတောက်တစ်ချက်ပြင်းသွားခောက်ပြီးတော့မင်းစားကောင်တွေလမ်းပြတာပဲဖြစ်ပြက်နေတဲ့เจ้าနဲ့လမ်းကတက်လာပဲဖြစ်ရမယ်ဒီလောက်ခက်ခဲတဲ့လမ်းအနေတော့ရောက်အောင်လာနိုင်တဲ့ကောင်တွေဆိုတော့သူတို့ကလည်းမခေပါလားကဲတေးချင်းလို့ရွာထဲဝင်လာဆိုတော့လေဒင်းတို့ဆန်းတော့ဖြည့်စည်းပေးလိုက်တာပေါ့ကွာရွာနဲ့လိုက်ရှာကြတွေးတာနဲ့အကုန်လုံးဘလူးစာကျွေးပလိုက်တာကြားလားဟုတ်ကဲ့သခင်ဦးမလာနဲ့ရွာသားတယောက်စကားပြောနေတယ်သူတို့နားတော့ကြပြားကြရာနဲ့ဒေါ်ချမ်းရောက်လာခဲ့လေတယ်သူမကဦးမလာအယိုသိပေးခြင်းမရှိတော့ပဲခက်မြန်ပင်ခွင်တောင်းလိုက်လေတယ်သခင်ရွာကိုလာတိုက်တာလူတွေမဟုတ်တော့ဘူးနတ်တွေဖြစ်မယ်ထင်တယ်သူတို့တွေကပညာသည်တွေကိုမိဟုံးတောင်းလုံနိုင်တယ်ဘလူးတွေကိုလည်းအချင်းချင်းပြန်တိုက်အောင်လုံနိုင်တယ်ကျုပ်ပြန်မယ်ကျုပ်ဒီမှာမနေတော့ဘူးဒီမရဏမြန်ပြတ်တော့မှာဒိတ်ဆမ်းမိချန်နေရောက်လာမှငါရွာကိုတိုက်ရဲခံရတဲ့သူတွေပေါ်လာတာပြဿနာအစားကနေမယ်ပါလေအခုနေရပြဿနာရှာထားပြီးတော့မှထွက်ပြေးမယ်ပေါ့လေဟုတ်လားငါတယောက်လုံးရှိနေတာတော့မရဏရွာပြတ်တော့မယ်ဆိုတဲ့စကားပြောထွက်တယ်လားသူတို့မှာအစွမ်းတက်တဲ့အစီအစဉ်တွေရှိတယ်ကျမမျက်စိရှိမှနေမီးအောင်မြန်မီးလောင်သွားတာကျမတို့ဒီမှာနေအကုန်သေးကြတော့မှသခင်ရဲ့ဒေါ်ကျင်းကျဲလောင်သွားပြောစကားကြောင့်ဦးမာလာအနာရောက်နေကြတဲ့မရဏမြန်ရွာသားတို့ကြောက်စိတ်တို့ပေါ်လာတာကိုဦးမာလာကောင်းစွာသတိထားမိလိုက်ဒါကြောင့်သူကကြောက်လန့်ပြီးတော့ရွာအားဆုံးခွာကြံစီသူဒေါ်ကျန်းအားစူးရဲတဲ့အကြည့်ဖြင့်ကြည့်လိုက်ပါလိမ့်တယ်
ဥမာလာမှာလွန်စွာဒေါသထွက်လာရာသူ၏မျက်လုံးတို့မှမဲနဲ့လာပြီးတော့တထေးတကြွယ်နဲ့ဝစ်စင်ထားတဲ့သူ၏ကိုယ်မှဝစ်စားတို့သည်လည်းအမဲအောင်ခိုးငွေများလွှမ်းခြုံသွားလေတယ်ဥမာလာဒေါသစိတ်တို့လွန်စွာထွက်ပေါ်နေတဲ့အတွက်အနာကိုရောက်လာတဲ့မရဏမြိုင်ရွာမှပညာသည်တွေကသူတို့၏ခေါင်းဟာမြေကြီးနဲ့နဖူးထိသည်ငုံပြီးတော့ကြောက်ရွံ့လို့နေကြတော်ကျမ်းမှာမူသူမ၏ရှိမှရက်ဆက်ကြမ်းကြုတ်တဲ့ဟန်ပန်ပြည့်ပြောင်းလဲသွားတဲ့ဥမာလာငေးကြည့်၍နေပါလေတယ်ဥမာလာကဒေါ်ကျန်းနာကိုရုပ်ကြီးရောက်လာပြီးတော့သူ၏အမဲအောင်ခိုးငွေများထွက်နေတဲ့လက်ဖြင့်ဒေါ်ကျန်းခေါင်းဟာဆုပ်ကန်လိုက်ကဒေါသမှန်ပြည့်ဖြစ်နေတဲ့လေတံဖြင့်ဒေါ်ကျန်းမျက်နှာသေးတာကြည့်ကစကားဆိုလိုက်လေတယ်နေငါဘာမှမဟုတ်တဲ့ရန်သူငါထထောင်ပူကြောက်နေတယ်လားမိချမ်းမရဒမြိုင်ရင်တခင်ဆိုတာဘလို့လူစားမျိုးလဲနင့်ကိုပြရသေးတာပေါ့ဥမာလာအဲ့လိုနှုတ်မစကားဆိုပြီးတဲ့နောက်ဒေါ်ကျန်းခေါင်းဟာဆုပ်ကန်တာသူကြီးလည်းအားထည့်ပြီးတော့ညှစ်ကဆွဲဖြုတ်လိုက်ရဥမာလာ၏လက်တွင်းသို့ဒေါ်ကျန်းခေါင်းကပြက်ပါလာပြီးတော့ခေါင်းမပါတဲ့ဒေါ်ကျန်းကိုခန္ဓာကြီးမှာမာရက်နေလဲရှိပါလေတယ်အဲ့နောက်ဥမာလာကသူ၏လက်တွင်းမှာဒေါ်ကျန်းခေါင်းဟာတစ်ချက်ကြည့်ကတောင်ဆောင်မှနေပြီးတိုက်ပွဲဖြစ်နေတဲ့ဘက်ကိုမျက်နှာမူလိုက်ပြီးအဲ့ဒီခေါင်းဟာအားကုန်ပစ်ပေါက်လိုက်ပြီးတော့သူအားကြောက်လန့်နေတဲ့မရဏမြိုင်ရွာသူရွာသားတို့ဟာကျဲလောင်စွာဖြင့်အမိန်ပေးလိုက်ပါလေတော့တယ်အေးငါအမေကိုလွန်ဆိုင်ဒီကောင်မလိုပဲဖြစ်ရွာထဲကျူးကျော်သူတွေအခုလိုက်ရှာတွေ့ရင်သူတွေကိုသေးတိုက်သူတို့မသေးပဲနေတို့တွေအသက်ရှင်စရာအကြောင်းမရှိဘူးဟုတ်ကဲ့ပါသခင်မြေပြင်တွေမျက်နှာထိအောင်ပြပြဝစ်ထားကြတဲ့မရဏရွာမှာပညာသည်တွေဟာသူတို့ရဲ့လက်နက်ဖြစ်တဲ့တောင်မွေးများကိုကောက်ယူလိုက်ပြီးတဲ့နောက်ရွာထဲကိုကျူးကျော်လာသူများရှာဖွေရန်ထွက်သွားကြပါလိမ့်တယ်ဥမာလာသည်လည်းလက်ကိုနောက်ပစ်ပြီးတော့တောင်ကြီးမှတိုက်ပွဲအားကြည့်နေရနေရာမှရွာလေရှိကြောက်မြော်စဉ်ရှိရာကိုသွားနေပါလေတော့တယ်အိမ်နိုင်ကြီးများကိုကာကွယ်ယူပြီးတော့ကြောက်မြော်စဉ်ရှိရာကိုချီတက်နေကြတဲ့ဘိုးထင်တို့9ယောက်ဟာရွာလေကိုရောက်လို့နီးပါဖြစ်နေပါပြီမရဏရွာရှိပညာသည်များမှာတောင်းမှတိုက်ခိုက်နေသည့်ကတကြောင်တောင်းမမဘိုးထင်ကြီးစီရင်ကောင်များတောင်းချမ်းတိုက်ခိုက်နေသည့်ကတကြောင်မလို့သူတို့အတွက်ယခုကဲ့သို့အခွင့်အရေးကောင်းပြီးတော့ကြောက်မြော်စဉ်စီကိုသွားသည်မှာအစဉ်ပြေနေခြင်းဖြစ်ပါတယ်သူတို့ကအိမ်တိန်ရှိအိမ်တိုင်းများတွင်ကပ်ပြီးတော့ဘုံကွယ်နေတဲ့ခလန်းလန်းမှာရှိတဲ့ကြောက်မြော်စဉ်အားကြီးကအချင်းချင်းတီးတိုးစကားဆိုကြလေတယ်ကြောက်မြော်စဉ်တော့ရောက်တော့မယ်ကြောက်မြော်စဉ်နေရာကွင်းမြင်ဆိုပုံလို့တော့မရတော့ဘူးအဲ့တော့ကျုပ်တို့အားလုံးသွားဖို့တော့အစီအမီမှာမဟုတ်ဘူးအားလုံးပဲသွားကြအောင်အပေါ်တော့2ယောက်လောက်တက်ပေါ့အဲ့ဒါမှရန်သူတွေဝိုင်းနေမှာပဲဟုတ်တယ်ရန်သူဝိုင်းလဲဂူးမဆိုင်ဘူးငါတို့များတယ်အဲ့ကောင်တွေမိလောင်လိုက်သွင်းပြမှာတတိရှိတဲ့လူပိုလေး2ယောက်တို့ကဗိုလ်ရင်စီရင်များတယ်များကိုယုံကြည်မှုရှိ၍မြည်သည့်ပညာသည်များကိုမှမကြောက်ကြပဲတိုက်ခိုက်ဖို့တော့တာဆူလို့နေပါတယ်သူတို့2ယောက်နီးလူဗိုလ်ရင်သားရေးပေတူးတို့ဒီလည်းလက်ထဲမှာလက်နက်များကိုကြေပေါအောင်ဆုပ်ကန်လိုက်ပြီးတိုက်ခိုက်ဖို့တော့မန်သွင်းလို့နေကြပါလိမ့်သူတို့ကတပ်ပြင်းများကိုချလိုက်ပြီးတော့ဒေလူများပြေတတ်မှတ်ကအချင်းချင်းပင်နှုတ်ဆက်စကားပြောလို့နေကြပါလိမ့်ဗိုလ်ရင်ကလူပိုလေး2ယောက်ဖြစ်တဲ့ဆန်းနဲ့တန်တို့ဟာကြည့်လိုက်ပြီးကိုစန်းနဲ့ကိုတန်ခင်ဗျားတို့နေနဲ့အခုလိုတူတူတိုက်ပွဲဝင်ကြအောင်ကျုပ်တကယ်ကျင်တတ်တယ်ဗျာတကယ်လို့ဒီတိုက်ပွဲမှာကျုပ်မသေးနောက်ချင်းကျုပ်သားတွေသမီးတွေရရင်ခင်ဗျားတို့ကြောင်းပုံမြင်လို့ပြီးကျုပ်ပြောပြမယ်အေးပြောပြရင်ငါစနက်ထက်ပူခန့်တဲ့အကြောင်းမှာတေချာထဲ့ပြောကွာငါမှကြွက်သားတွေအပြည့်နဲ့ကိုခန္ဓာလှလှရှိရဆိုတဲ့အကြောင်းပြောလေကွာဟုတ်ပါကိုတန်ကပြောပါမယ်ကိုစနက်ကျုပ်တို့ကံကောင်းလို့မသိရင်ခင်ဗျားမင်္ဂလာတော့အဝတောက်မယ်ဗျာလို့လိုက်ဘိုးထင်ဟာငါမသေးလို့စူးစူးလေးနဲ့ရလို့ကလေးမွေးရင်လည်းမင်းတို့3ယောက်နာမည်ပေးပြမှာ3ယောက်နာမည်ဟုတ်လားကိုစနက်အဲ့ဒါတော့မဖြစ်သင့်ဘူးထင်နဲ့နော်ပေတူကဆနက်အဲ့လိုပြောပြီးတော့သူတို့၏နာမည်များကိုရွတ်ပြလေတယ်ဘိုးတင်သားရေးပေတူနာမည်ကခေါ်လို့မကောင်းဘူးခမရရွာနာမည်နဲ့လည်းတူအောင်ခေါ်လို့ကောင်းဘာသာပေးလို့ပေးဗျာဘာဆိုတာဘိုးတင်သားဆိုတာဟိုကောင်သားရေးပေးဆိုတာကျုပ်ပေါ့ပေတူပေးတဲ့နာမည်ကဆနက်တော့ကိုသဘောကျသွားဘာသာပေးဟာမစိုးကွာဒီနာမည်ကမိန်းကလေးဖြစ်ယောက်ျားလေးဖြစ်ဒီနာမည်ပဲပေးမယ်ကွာဘာသာပေးခေါ်လို့တော့ကောင်းသားကွာနော်အဲ့တော့သူတို့ကစကားပြောခြင်းကိုရပ်တန့်လိုက်ပြီးတော့ဘိုးတင်မဦးဆောင်ကအိမ်တိုင်းများနောက်ဘုံကွယ်ရမှနေ၍ခက်မြန်မြန်ပင်ကြောင်းမြော်စင်းစီတို့ပြေးလွှားသွားလိုက်ကြပါလိမ့်တယ်။ကြောင်းမြော်စင်းနားရောက်တာနဲ့သူတို့အားဆောင်ကြုံနေသူပညာသည်4ယောက်တို့မှာသူတို့၏တောင်မွေးပင်စည်းကြိုတိုက်ခိုက်လေတယ်။တောင်မွေးပင်အတင်းရိုက်တဲ့အတွက်အားလုံးခလန်းလန်းကိုနောက်ဆုတ်ပြီးတော့ရှောင်တိန်လိုက်ရ။အကြောင်းမှာပညာသည်များ၏တောင်မွေးကစိမ့်ဖက်မှန်အယောင်များထွက်နေပြီးတော့တောင်မွေးနေတိမိနေတဲ့နေရာကကြောက်ဖြစ်နေစေကမှုပဲ့ထွက်သွားသောကြောင့်ဖြစ်ပါလိမ့်။သူတို့ကအနောက်ကိုရှောင်တိန်တော်လဲပညာသည်4ယောက်တို့ကလမ်းမလျှောက်ပဲလေမာလွင်မျောနေတဲ့ဟန်ဖြင့်လင်မြန်တဲ့အချိန်နဲ့ရှေ့ကိုဝင်ရောက်ကတောင်မွေးနေရိုက်ကြလေတယ်လူပလေး2ယောက်တို့မှလိမ်မြန်သွားရှောင်တိန်နိုင်တို့လဲဘိုးတင်ပေတူးနဲ့တာကြီးတို့မှရှောင်တိန်မဖြစ်နိုင်သောကြောင့်ပေတူးနဲ့တာကြီးကသူတို့၏လက်မှလှန်တိုတို့ဖြင့်တောင်မွေး4ချောင်းစုပြုံရိုက်ချပြီးတော့ခုခံထားလိုက်ရလေတယ်ဒါမဲ့ထူးဆန်းတဲ့တောင်မွေးများနဲ့အစွမ်းထက်တဲ့ပညာသည်များ၏ရိုက်ချက်ကြောင့်ပေတူးနဲ့တာကြီးတို့၏လန်ရိုးများမှာဖွာထွက်သွားကုန်ပြီးလှန်ကင်ထားတဲ့လက်တို့ကလည်းဒဏ်အပြင်းထန်သွားရပြီးတော့လက်များတစ်ဆက်ဆက်တုံလို့နေကြလေတယ်ဘိုးတင်ကသူ၏လက်ထဲမှာဓမြအောင်ကင်ထားခြင်းနဲ့သူ၏ဘေးမှာလက်များတစ်ဆက်ဆက်တုံနေတဲ့တာကြီးနဲ့ပေတူးဟာအားပေးစကားပြောလိုက်လေတယ်ဟဲ့အောင်နေမပူနဲ့ငါမင်းတို့နဲ့တူရှိ
ဘိုးတွေမင်းမြန်မျောနေမတက်တော့လေပေါလို့ကြောင်တော်လုံးနေရလေမိမေကြီးတော့၄ယောက်ငါတို့ရှိမှလေကွာဟာရုပ်သားပဲဘိုးတွေ3ယောက်တောင်မွေးကင်ထားတဲ့ပညာသည်4ယောက်တို့မှနောက်ထပ်တိုက်ခိုက်ဖို့ဟန်ပြနေစဉ်များတဲ့နှစ်ချောင်းမှာပညာသည်2ယောက်တို့ရဲ့လေဘင်းမှာစိုက်ဝင်လို့သွားပါလိမ့်တယ်မထေမထားတဲ့အဖြစ်ကြောင့်များတဲ့စိုက်ဝင်ချင်းမခံသေးတဲ့ပညာသည်2ယောက်မှာအံ့ဩနေချိန်သူတို့၏နှစ်ဖူးတက်တဲ့ဟာနောက်ထပ်များတဲ့နှစ်ချောင်းစိုက်ဝင်လာပါလိမ့်တယ်သူတို့ကများတယ်များစိုက်ဝင်နေရာကိုခယူးမဆိုင်ပဲသူတို့၏လက်ဖြင့်များတယ်များကိုဆွဲနှုတ်မိကြံစဉ်ဘိုးထင်မှမျက်လုံးကိုမှိတ်ပြီးအတန်ခတ်အုပ်နဲ့မန်တန်ကိုရွတ်လိုက်ရများတယ်များဟာချက်ချင်းမီးကြည့်ခဲ့တဲ့တိုင်ရဲလာပြီးတော့များတယ်ဟာနှုတ်ရန်စူးစမ်းနေတဲ့ပညာသည်များရဲ့လက်တို့မှာမီးများတောက်လောင်လို့နေပါလေတော့တယ်ဘိုးထင်မန်တန်ရွတ်တန်ဆုံးတာနဲ့များတယ်မှမီးတို့ကတဖြည်းဖြည်းတကူလုံးကကူးဆက်ပြီးတဲ့နောက်ပြင်းစွာသောဝေနာကိုခံစားနေရတဲ့ကျောင်းမျောစင်ဆောင်ပညာသည်၄ယောက်တို့ဟာအော်ဟစ်ကာဖြင့်ကျောင်းတောင်ဘေးမှာပြေးထွက်သွားကြပါလေတော့တယ်ကျောင်းမျောစင်ဆောင်၄ယောက်တို့ထွက်သွားနေအဲ့ဒီပညာသည်များကိုဒူးလေးနေပြတဲ့ဆန္ဒနဲ့တရားတို့ဟာအကာအကွယ်ယူထားမှထွက်လာပြီးဘိုးတင်တို့အနားကိုသွားကခက်မြမြမင်းစကားဆိုလိုက်ပါတယ်။ကျောင်းမကြီးမှာဘယ်သူတက်မှာလဲအပေါ်မှာဆောင်းရှိတော့သေးတယ်။ဒီနောက်မှာတခြားရွာသားတွေမလာတာနည်းနည်းစမ်းနေသလားလို့ဟုတ်တယ်ကျုပ်တို့တော့တိုက်ခိုက်နေအောင်တခြားရွာသားတွေမလာဘူးဘာလို့လဲမသိဘူး။အဲ့ဒါထားလိုက်ကွာတိုင်းနေပြီသူအချင်းနေမလို့လဲ။သူတို့လက်တွေလမ်းတော့မကန်နိုင်တော့ဘူး။အေးရိုက်ချက်ပြင်းနေအောင်ကွာ။အဲ့ဒါတိုင်းနေပြီသူမင်းတို့တရားပုံးနေကွာငေါတော့ကြောက်တိုင်မတက်မယ်။တရားကအဲ့လိုပြောပြီးတော့ကျောင်းမျောစင်နဲ့ခလန်းလန်းမှာရှိတဲ့တိပိန်တပိန်အောက်မှာတာရင်နဲ့ပေတူကပုံးနေစီလိုက်ကျောင်းတိုင်ဝင်းထဲကိုမရဏရွာမှာနေထိုင်တဲ့ပညာသည်များမှာကျောင်းတောင်ဆောင်မှလွဲကျန်တဲ့ပညာသည်များမလာရန်ဥမာလအမိန်ထုတ်ထားတဲ့အတွက်ဘယ်သူမှမလာခြင်းလည်းဖြစ်ပါတယ်ဘိုးတင်စနက်တရားတို့ကတာရင်နဲ့ပေတူကတိပိန်ရောက်ထားခဲ့ပြီးတော့ခမ်းမြမြမင်းလက်ရမ်းမပါတဲ့ကျောင်းမျောစင်စီကိုစတင်တက်ရောက်သွားကြပါလိမ့်တယ်သူတို့ကသတိထားပြီးတော့ကျောင်းမျောစင်ပေါ်သို့တက်ရောက်သွားရာကျောင်းမျောစင်အထက်မှာတော့သူတို့အားဆူးရဲစွာကြည့်ပြီးတော့တကားပေါက်မှာမတ်တက်ရက်၍တောင်မွေးကင်ကစောင့်နေတဲ့ပညာသည်2ယောက်တို့ကိုတွေးလိုက်ရပါတယ်စနက်နဲ့တရားကအဲ့ဒီပညာသည်2ယောက်ကဒူးလေးပင်ပြစ်ခတ်မိကြံစဉ်ပညာသည်2ယောက်တို့ကတောင်မွေးရကျမ်းမြေမှာစောင့်ချလိုက်တာနဲ့စနက်နဲ့တရားတို့မှနောက်ကိုလွင့်စင်သွားပြီးတော့ကြောင်မျောစင်ပေါ်မှာလိမ့်ကျသွားကြပါလိမ့်တယ်ဘိုးတင်ကသူကြီးရှိမှကြောင်မျောစင်အဆုံးသို့လွင့်စင်သွားတဲ့စနက်နဲ့တရားတို့၏ဖြစ်ကြောင်းများစွာစိတ်မကောင်းဖြစ်ပြီးတော့သူကြီးရှိမှပညာသည်2ယောက်ဟာစူးစူးရဲရဲကြည့်လိုက်လေတယ်အဲ့ကသူကြီးမျက်လုံးတို့ကမဲနဲ့လာပြီးတော့ကိုခန္ဓာမှာလဲအခိုးငွေများထွက်လို့လာပါလိမ့်တယ်သူကခြေလန်းတလန်းချင်းတိုးကပ်သွားပြီးတော့မန်နန်တပုတ်ကအတန်ခတ်ကျဲကျဲနဲ့ရွတ်ဆိုလိုက်သူဤမန်နန်ရွတ်တန်ကျဲလေးမရဏမြန်ရွာကြီးကောင်းငယ်မှာရှိတဲ့အမိုက်မောင်များမှာပို့ပြီးတော့မှောင်နေဖြစ်တယ်လို့ကြောက်မျောစင်မှာအချိန်ပြည့်ထွန်းထားတဲ့မိတိုင်များကလည်းလှုပ်ရမ်းလို့လာပါလိမ့်တယ်အမောင်ပညာဖြစ်လျာဒေါသစိတ်ဒီပညာတကိုးကိုတိုးစေသည်တို့စနက်နဲ့တရားတို့နှစ်ယောက်ကြောက်မျောစင်မှာကြာသွားသည်ကိုမြင်တဲ့ဒေါသအင်မတန်ထွက်နေတဲ့ဘိုးထင်အမောင်စွမ်းတို့မှာကြီးမားလာပြီးသူဤရုပ်သွင်းသည်လည်းမကောင်းဆိုးရတကောင်ကဲ့သို့ဖြစ်တည်လို့သွားပါတယ်ကျောင်းမျောစင်ဆောင်ပညာသည်နှစ်ယောက်တို့ကထင်မှန်မထားတဲ့အဖြစ်ကြောင့်ဘိုးထင်ကကြောင်ငေးပြီးတော့ကြည့်လို့နေကြသူတို့ကဘိုးထင်ကတိုက်ခိုက်ဖို့အတွက်မဝင်မရဲဖြစ်လို့နေပါတယ်ဘိုးထင်ဗန်တန်ရွတ်တန်ကြောင့်ကျောင်းမျောစင်ဆောင်ပညာသည်နှစ်ယောက်တို့ဟာစိတ်မှာကြောက်စိတ်များလွန်စွာကြီးစိုးလာနေပြီးတော့နောက်ဆုံးမှာတော့ဘိုးထင်ရဲ့အစွမ်းအောက်မှာဒူးထောက်ပြီးတော့အရှုံးပေးကြရလိမ့်တယ်ဘိုးထင်ကဒူးထောက်ကျသွားတဲ့ပညာသည်နှစ်ယောက်ထံမန်တန်ရွတ်ရင်လည်းလက်ကိုစံတန်းလိုက်ရတောင်မွေးကင်ထားပြီးတော့ဒူးထောက်နေပညာသည်မှာဒူးထောက်လေးရဲ့သားဖြင့်အလင်းမြန်ရှော့တိုက်ကဘိုးထင်နာကိုရောက်သွားလိမ့်တယ်အဲ့ကဘိုးတင်ကအဲ့ပညာသည်ခေါင်းကိုလက်နဲ့ကန်ကဆွဲဖြုတ်လိုက်ပြီးသူ၏လက်တွင်ပါလာတဲ့ပညာသည်ခေါင်းကိုတစ္ဆာကြောက်ထည့်ထားတဲ့တကားအပစ်ပေါက်လိုက်လေကျန်တဲ့နောက်ထပ်ကြောင်းမျောစင်သောတယောက်ကလက်နဲ့စံတန်းလိုက်ပြန်တယ်ဘိုးတင်လက်နဲ့စံတန်းလိုက်တာနဲ့ဒူးထောက်ကမန်တိုင်းစွာကိုမခံနိုင်ပဲကြောက်ရွံ့နေတဲ့ကြောင်းမျောစင်ဆောင်ပညာသည်ဒီလည်းသူ့လိုရှော့တိုက်ကဘိုးတင်လက်တွင်းသို့ရောက်ရှိလာပြန်တယ်အမောင်စိတ်များဖုံးနေပြတဲ့ဘိုးတင်ကလွန်စွာမှရက်ဆက်ကြမ်းကြုတ်သွားခဲ့ပြီးနောက်ထပ်ပညာသည်တယောက်ကိုလည်းခေါင်းအားဆွဲဖြုတ်ပစ်လိုက်ပြန်တယ်ဘိုးတင်ကသူခင်မင်းနဲ့ဆန္ဒနဲ့တရားတို့ဟာကြောက်ဆောင်မှာပြုတ်ကျသွားစီသူနှစ်ယောက်ဖြစ်တဲ့မရဏရွာမှာမကောင်းဆိုးဝါးပညာသည်တို့ဟာရက်ရက်ဆက်ဆက်လက်တုံပြန်ပြီးချိန်မှာကြောင်းမျောစင်ပေါ်မှာနောက်ထပ်မြည်သည့်ကိစ္စအားပြုတ်လို့ရမည်မှမသိပဲငင်းငိုင်နေချိန်တစ္ဆာကြောက်ထည့်ထားတဲ့တကားမှာဝုန်းနဲ့မြည်တန်နဲ့တူလွန်စွာမှထူထဲလာတော့တစ်သားတကားကြီးမှာလွင့်စင်သွားပြီးအခန်းထဲမှာဦးမာလာကထွက်လို့လာပါလေတယ်ဦးမာလာသူ၏မျက်နှာချင်းဆိုင်မှာသူ့နီးသူကိုခန္ဓာမှာမဲအောင်ခိုးငွေများထွက်နေပြီးတော့မျက်လုံးဆန်များသည်မဲနဲ့နေတဲ့ဘိုးတင်ကအံဩတကြီးကြည့်ပြီးတော့အတန်ခတ်မှနဲ့မေးမြန်းလေတယ်မင်းကဘာကောင်းလဲမင်းကငါတို့တည်းကတယောက်မဟုတ်လားခမရဘာတူတော့ငါဒီရွာရဲ့အရှင်သခင်ပဲမင်းရဲ့ပညာငါတို့ရွာမှာနေဖို့လုံလောက်တယ်မင်းနာမည်ဘယ်လိုခေါ်လဲကျုပ်နာမည်ဘိုးတင်မင်းဒီဘောဘာလာလို့တာကျုပ်ကိုတည်းကကြောက်ကိုလာယူတာကြောက်ကိုယူပြီးဘာလို့မလို့လဲမင်းကငါတို့လိုအမောင်လောကသားလေငါတို့နဲ့တူတူလောကကြီးကိုအုပ်ဆိုးကြရအောင်ပါဒီရှိနေတဲ့ရွာမှာအမောင်လောကသားတို့စံပြောရာဖြစ်သည်ကတကြောင်ဒေါသစိတ်တို့ဖုံးလွှမ်းနေသည်ကတကြောင်မလို့ပြီးတဲ့နောက်သူ၏ပေါင်းသင်းနှစ်ယောက်ဖြစ်တဲ့ပေတူးနဲ့တာရီတို့လည်းသူ့နားမှာမရှိနေသည်မို့လို့မရဏရွာသူကြီးဦးမာလာပြောစကားများနားယောင်ပြီးတော့နေပါလေတယ်။ကောင်းလေးမင်းစင်းသားကြီး
လူတွေဆိုတာငါတို့အခုလိုပညာတွေတတ်ထားလို့အထင်ကြီးတတ်တာမျိုးမရှိဘူးအကုန်လုံးကငါတို့အပြစ်တွေပဲပြောကြတာလူတွေကငါတို့အတွက်ဘာမှအကျိုးမရှိဘူးမင်းနဲ့ငါနဲ့တိုက်ခိုက်ကြမလို့ဘူးကောင်းလေးတကယ်ဆိုမင်းနဲ့ငါတစ်ဖက်တည်းဖြစ်နေရမှာမင်းကိုလူတွေအသုံးချနေတာအဲ့ဒါကိုမင်းနားလဲဖို့လိုတယ်ကွာဘိုးရင်အကောင်းဘက်ရောက်နေတဲ့စိတ်တို့ဟာအမှောင်ဘက်အားကောင်းတဲ့ရေကန်မြေကန်တို့ကြောင့်မကောင်းဆိုးအဖြစ်နေဖြစ်တဲ့ဥမာလာရဲ့စကားနားယောင်တဲ့ရောင်လာပြီးကောင်းငိမ့်လိုက်ကဥမာလာရဲ့စကားများကိုထောက်ခံလိုက်လေတယ်ခမများပြောတာမှန်တယ်ဗျာလူတွေကကျုပ်တို့တတ်ထားတဲ့ပညာကိုကြောက်တယ်ကျုပ်တို့ကလောကမှာစွမ်းအရှိဆုံးပဲအေးအဲ့ဒါပြောတာပေါ့ကဲခုမင်းငါတို့ရွာသားဖြစ်သွားပြီအဲ့တော့တောင်ကကောင်တွေအကုန်တက်ပြေကွာပြီးရင်မင်းကငါနဲ့တူဒီရွာရဲ့အရှင်သခင်ဖြစ်ပြီပဲလုံမယ်ငါတို့ကလောကမှာအရှင်သခင်ပဲဒေါသစိတ်တို့ဖြစ်ပေါ်ပြီးတော့ရက်ဆက်ကြမ်းကြုံပြီးတဲ့ဘိုးတင်ဟာမကောင်းတဲ့အမှောင်ဘက်ချမ်းကိုသူဤစိတ်တို့လုံးလုံးရောက်လို့ချိန်မှာမျောစင်မောင်ကိုပေတူးနဲ့တာရီတို့ကတက်လာကြသူတို့နှစ်ယောက်ကရွာသီးဥမာလာနဲ့စကားပြောနေဘိုးတင်ဟာအတန်ကျဲကျဲအော်ဟစ်ပြီးတော့သတိပေးလိုက်ပါတယ်ဘိုးတင်မိပါဖြစ်သွားလေမင်းပြောတဲ့တန်တွေအောက်ကကြားလို့ငါတို့တက်ခဲ့တာဘိုးတင်ပေပေကောင်ငါတို့ပြန်ကြမယ်လေကွာငါတို့ကြောက်တုံးကိုတောင်းယူနိုင်ကိစ္စပြတ်ပြီကွာရွာမိုင်းပျော်ရွှင်ပြန်နေမယ်ငါတို့ကြောက်ကိုတောင်းမယူနိုင်တောင်းကကိုဘိုးလေးတို့ကိုသားတို့ပြီးတော့ကြံတဲ့သူအကုန်လုံးဘလူးတွေတက်ခံတော့မှာမြန်မြန်ယူပြန်ကြအောင်ဝါရောင်ဘိုးရင်ကသူကြီးနောက်မှစကားလန်းဆူနေတဲ့တားနဲ့ပေတူးကအနောက်ကိုလဲကြည့်လိုက်သူကြီးပြောင်းလဲနေအတွင်တရံကပေတူးနဲ့တားတို့အံ့ဩသွားကြလေတယ်မျက်လုံးတို့မှာမဲနေပြီးတော့ကိုခန္ဓာမှာအမဲအောင်ခိုးငင်များထွက်နေဖြစ်ပါတယ်ချိန်နေကောင်းစွာသဘောပေါက်တဲ့တားနဲ့ပေတူးကဘိုးရင်နောက်ဒိုးကပ်လာပြီးတော့ဖြောင်းပြဖို့ကြိုးစားတယ်ဥမာလာသည်မူဘိုးရင်ကြောပြင်ကိုတေးထားကြည့်ကကောင်းလေးမင်းဘာတွေတွေးနေတာလဲမင်းရှိရနှစ်ယောက်ကိုတတ်လိုက်လေဥမာလာစကားဆုံးတာနဲ့ဘိုးရင်ကသူ့နားကိုဒိုးကပ်လာတဲ့ပေတူးနဲ့တာအေးလေပင်ကိုသူ့ဤလက်နဲ့တစ်ဖက်တစ်ချက်ကိုင်းလိုက်ပြီးအပေါ်ကိုမြှောက်လိုက်လေတယ်မထင်မှတ်ထားတဲ့အဖြစ်ကြောင့်ပေတူးနဲ့တာအေးတို့ရှောင်းတိန်ချိန်မရပဲဘိုးရင်လေပင်ညစ်ပြီးအပေါ်မြောက်ချင်းကိုခံလိုက်ပြီးတော့ဘိုးရင်ရဲ့လက်ကိုသာပြန်ကိုင်းထားပြီးအတန်ထင်းထင်းငုံငုံနဲ့သတိပေးလေတယ်ဘိုးရင်ငါတို့လေကွာငါတာအေးလေငါပေတူးလေကွာပင်ကားတို့မမီတော့ဘူးလားစကားမပြောနိုင်တော့ပဲအသက်ရှူကျက်နေစဉ်ကြောင်းမျောစင်မောတို့ဆန္ဒနဲ့တန်ရန်တို့ကတက်ရောက်လာကြသူတို့ကကြောင်းမျောစင်မောမှလွင်းစင်ကြာသွားတော့လေကန်ကောင်းထောက်မှစွာနဲ့ကြောင်းမျောစင်မောတို့တက်ရောက်တဲ့လေကားလက်နဲ့ဆွဲမိပြီးတော့ယခုကဲ့သို့ပြန်လည်တက်ရောက်လာခြင်းဖြစ်ပါတယ်အဲနောက်သူတို့နှစ်ယောက်ကဘိုးတရားအံ့ဩစွာကြည့်ပြီးတော့အတန်ခတ်မမနဲ့အော်ဟစ်ပြောဆိုလေတယ်ဟေ့အောင်မင်းဘာကြီးလုံးနေရလဲအဲ့မင်းတကယ်ချင်းတွေဝိုင်းအောင်ဟေ့မင်းအခုလွတ်လိုက်မင်းကောင်တွေတေတော့မယ်ဆန္ဒနဲ့တရားတို့ကိုမြင်တဲ့အခါမှာဘိုးတင်ကကောင်းဘဲညာဖြည်းဖြည်းရမ်းပြီးတော့တခုကစဉ်းစားမြဖြစ်လို့နေပုံရအဲနောက်သူကဆန္ဒနဲ့တရားတို့ဟာတေးထားကြည့်လိုက်ပြီးတဲ့နောက်ကြောက်တိုင်ပေါ်မှာဖြစ်ပျက်ခဲ့တဲ့ကိစ္စအများကိုပြန်ပြီးတော့အမှတ်ရသွားတဲ့အခါမှာသူ၏မျက်လုံးတို့ကတာမန်နေတာကိုကူပြောင်းသွားပြီးလေပင်ညစ်ပြီးတော့အပေါ်ကိုမြောက်ထားတဲ့ပေတူးနဲ့တာရီလှုပ်ပေးလိုက်ပါတယ်သူရုပ်တရက်လွတ်ချလိုက်တဲ့ပေတူးနဲ့တာရီတို့မှာကြောက်မျောစိမ်းကျမ်းမြင်ပေါ်ခွေကလေးကြပြီးတော့ချောင်းတို့ကိုစိုးကဘိုးတင်ဟာမကြေမနက်ကြည့်ပြီးဇကားဆိုနေပါလိမ့်တယ်မင်းမေကြီးတော့ငါတို့မှတ်မိပဲကိုစက်တို့မှမှတ်မိရလက်ခွမ်းပဲအေးကွာဒီကောင်တော်စောက်နေဦးတယ်ကောင်ငါလက်နာနေတော့ဘယ်ပြောက်သွားလဲမသိဘူးပေတူးနဲ့တာရီကဘိုးတင်ဟာမကြေမနက်ပြောကမတ်တက်ထားရလိုက်ဘိုးတင်ဒီမူပေတူးနဲ့တာရီတို့ပခုံးဟာပုတ်ကမင်းတို့ပြောနေရတယ်ကြားတော့ကြားတယ်ကွာငါစိတ်ထိန်းတာပဲဘလုံးမမရဘူးကိုစတန်းတို့မြင်တော့မှဒေါသပြေသွားတာငါမသိရှိမှနေသူတို့လွင့်ကြသွားတာငါပဲတေးပြီးလို့ထင်လိုက်တာတေးမလို့ပဲဘိုးတင်ဟာငါတို့ကိုလုံးလေးတွေတေးတော့တော်သေးတယ်ဟာလေကားဆုံးလက်နဲ့ဆွဲပြီးပြန်တက်လာတာတော်သေးတော့ဗျာကျို့ခင်ဗျားတို့တေးပြီးထင်လိုက်တာဘိုးတင်တို့ငါ့ကအဲ့လိုစကားဆိုပြီးတော့အားလုံးရင်မောင်တန်းရက်ကသူတို့ရှိမှရှိတဲ့ဥမာလာကိုတိုက်ခိုက်ဖို့ဟန်ပြင်လိုက်ကြဥမာလာကဘိုးတင်ရဲ့လက်ရှိပြန်လဲကောင်းမွန်သွားတဲ့သွေးမင်းကိုကြည့်ပြီးတော့အတော့ကိုဒေါသစိတ်တို့ဖုံးလွှမ်းလို့နေပါတယ်သူကဘိုးတင်ဟာကြည့်လိုက်ပြီးတော့အတန်ခတ်မမနဲ့စကားဆိုလိုက်ပါတယ်မင်းကလူတွေဘက်ကိုရွေးလိုက်ပြီပေါ့ခင်ဗျားလူမဟုတ်တဲ့မိစ္ဆာကောင်တော့ကျုပ်တသက်ဖြစ်မခံဘူးကောင်းပြီလေမင်းကမင်းကောင်နေနဲ့အတူတူသေဖို့ရွေးလိုက်တယ်ဆိုတော့ငါလည်းစန္ဒဖြေပေးရမှာပေါ့ဥမာလာအဲ့လိုပြောပြီးတော့ဘိုးတင်တို့တိုက်ခိုက်ရင်ရှေ့ကိုလှမ်းလာခဲ့အဲ့ကဘိုးတင်ကသူ့နဘေးမှာရှိတဲ့ဆန္ဒနဲ့တရားအတန်ခတ်မြန်ဖြင့်ညွန်ကြားမှုလုပ်လိုက်တယ်ကိုစန်းနဲ့ကိုတင်ခင်ဗျားတို့ကြောက်တုံးကိုဝင်ယူပြီးတော့တောင်းကိုပြေးတော့ဒီကောင်ကြီးကျုပ်တို့ထိန်းထားမယ်မင်းတို့ကအရေးထဲမှာဒူးလေးကအောက်ပြုတ်ကြပါ ਈ ကွာနှုံးမတော့ခွေးမှလာမျက်လုံးငါပြစ်တယ်ပြစ်လေဒီကောင်ကြီးကဘာမှဖြစ်မှာမဟုတ်ဘူးခင်ဗျားတို့ကြောက်ကိုသာယူပြေးဗျာတောင်းကလူတွေအသက်နဲ့ကျုပ်တို့သက်ခင်ဗျားတို့ညောက်ပေါ်မှာမူတည်နေပြီအေးပါကွာဘိုးတင်အားလို့တန်ခတ်အုံးနေပြောပြီးတဲ့နောက်တို့ရှေ့လန်းလာတဲ့ဥမာလာပြေးပြီးတော့တိုက်ခိုက်လိုက်ဒါပေမဲ့ဥမာလာကလက်တစ်ချက်ရမ်းလိုက်ယုံဖြင့်ဘိုးတင်မှာနောက်ကိုလွင့်စင်သွားပြီးတော့ကြောက်မျောစင်အောက်ကိုပြုတ်ကျလို့ဖြစ်သွားခဲ့တာရီနဲ့ပေတူးကဘိုးတင်ဟာအလေးမြန်သွား၍ဆွဲလိုက်ပြီးတဲ့နောက်ပေတူးနဲ့တာရီကဘိုးတင်နာကတ်ကအတန်ခတ်တိုးတိုးနဲ့ပြောလိုက်ပါလိမ့်တယ်ဘိုးတင်ဒီကောင်ကြီးမိမ့်မှန်နဲ့ထိန်းကြည့်ပါလားမင်းအစွမ်းလည်းသေးတာမှမဟုတ်တာ
ငါမနဲ့ဒေါသတော့မှစွမ်းလာကွာမင်းကကြည့်ပါဟိုကမင်းကိုတတ်နေရတော့မင်းဒေါသမထွက်သေးဘူးလားလို့အေးမထွက်သေးဘူးဟာမင်းကမဟုတ်သေးပါဘူးကဲပေတူဒီကောင်ဒေါသထောက်အောင်ငါလှုပ်လိုက်အောင်ကွာတာကြီးကအဲ့လိုပြောပြီးတော့ပေတူအားချက်ပြကဥမာလာထံကိုပြေးသွားလိမ့်တယ်မထင်မှတ်တဲ့အဖြစ်အပျက်ကြောင့်ဘိုးတင်အံ့ဩနေချိန်ဥမာလာသူ့တန်ပြေးဝင်လာတဲ့ပေတူနဲ့တာရီတို့ခေါင်းမဆုပ်ကန်လိုက်ပြီးတော့အပေါ်ကိုလက်နက်ဖက်ဖြင့်မြောက်ထားလိမ့်တယ်ခေါင်းကိုမြောက်ခံထားတော့လဲစကားပြောရနေပေတူနဲ့တာရီကသူတို့အဖေအကြောင်ကြီးကြည့်နေတဲ့ဆန္ဒနဲ့တင်းအပြင်ဘိုးတင်ကငောင်ငဲပါလေတော့တယ်ဟာလေခင်ဗျားတို့ကျိုးတို့တင်မောင်စိန်ကန်ကြည့်နာလားလုံးစကြီးလုံးတော့လေပေတူရဲ့စကားကြားတဲ့အခါမှာဆန္ဒနဲ့တင်းကလိမ်မြန်သွားဖြင့်ကြောက်မြော်စိန်ကန်းနဲ့ပြေးဝင်ပြီးတော့ကြောက်ကိုယူကာကြောက်မြော်စိန်အောက်ကိုပြေးသွားလိမ့်တယ်ဥမာလာမှာမူသူလက်နက်ဖက်လုံးမှာအပြင်ဆန္ဒနဲ့တင်းကိုမတားနိုင်ပဲကြောက်ဝါယူဆောင်ခြင်းကိုခွင့်ပြုလိုက်ရပါလိမ့်တယ်အဲ့နောက်သူကလက်ကိုအားငုံသုံးပြီးတော့တာရင်နဲ့ပေတူတို့ဇီဝင်အားချွေးမိကြနေစဉ်ဘိုးထိန်မျက်လုံးတို့မှာမဲနဲ့လာပြီးတော့သူကြီးကိုမှလည်းခိုးငွေများထွက်လာပြန်လိမ့်တယ်အဲ့နောက်သူကြီးနှုတ်မှမန်နန်တပုတ်ကိုရွတ်ဆိုချိန်ဥမာလာကခေါင်းကိုကင်ပြီးတော့မြောက်ထားတဲ့သူကြီးလက်ထဲမှာတာရင်နဲ့ပေတူကကြောက်မြော်စဉ်ကြမ်းမြင်ပေါ်သို့လွတ်ချလိုက်ပြီးတော့ဘိုးထိန်ကလက်ဆန့်တန်းပြီးမန်နန်တပုတ်ကိုပြန်ရွတ်လိုက်အဲ့ကဘိုးထိန်ကဥမာလာထံသို့ခြေမလဲမဲ့တရွေ့ရွေ့တိုးကပ်သွားသလိုမျက်လုံးနဲ့ပါးစပ်တို့မှလည်းသွေးများစီးကြလို့နေပါတယ်ကြောက်မြော်စဉ်ပေါ်မှာလည်းအမဲအောင်ခိုးငွေများဟုံးဟုံးတောက်နေပြီးဘိုးတင်ဦးမာလာပေတူးနဲ့တာရီတို့ဟာအမဲအောင်ခိုးငွေများကြားမှာတီရှိလို့နေကြပေတူးနဲ့သားကသူတို့နားမှာရက်နေတယ်မန်နန်ရွတ်နေတဲ့ဦးမာလာတိုက်ခိုက်လိုက်တော့လေဦးမာလာထိလိုက်တဲ့နဲ့လွင့်စင်သွားကကြောက်တုံးထဲထားတဲ့အခန်းတွင်းရောက်၍နှစ်ယောက်လုံးသတိလစ်သွားကြပါလိမ့်တယ်ကြောက်မြော်စဉ်ထိတ်မှာတော့ဘိုးတင်နဲ့ဦးမာလာတို့မျက်နှာချင်းဆိုင်အနေထားပြင်မန်နန်ကိုစီရွတ်နေတာသူတို့ဤကိုမထွက်တဲ့အမဲအောင်ခိုးငွေများဟာကြောက်တိုင်ထိတ်တစ်ခုလုံးရစ်တန်းလို့နေပြီးတော့ကောင်းကင်ရန်တို့တိုင်ထိုးထွက်သွားပါလိမ့်တယ်ဘိုးတင်နဲ့ဦးမာလာတို့ဤမန်နန်ရွတ်တန်သာကြားပြီးတော့ကြောက်တိုင်ထိတ်မှာတော့အမဲအောင်ခိုးငွေများကိုသာမြင်တွေ့နေကြရပါလိမ့်တော့တယ်တစ္ဆာကြောက်ကိုယာထားဖြစ်တဲ့ဇနတ်နဲ့တင်ရန်တို့ဟာကြောက်တိုင်အစင်လေကားတိုင်းအချိန်ခက်မြန်ပြင်ဆင်းလာကြလျံမပါတဲ့လေကားမှာခက်မြန်ဆင်းခြင်းမှာလိုအပ်နေများတော့လေအတော့လေမြန်ဖြတ်လိုက်တဲ့ဇနတ်နဲ့တင်ရန်တို့မှာလေကားထင်မှန်မထားတဲ့အမြန်နှုံးပြင်ဆင်းသက်လာနိုင်တယ်တင်ရန်ကသူဤခါမှာပတ်ထားတဲ့ဒီအိတ်တွင်ကြောက်တုံးကိုထည့်ထားလေတယ်သူတို့ကကြောက်တောင်ရောက်တဲ့အခါကြောက်တိုင်ဘုံကိုမောကြည့်ပြီးတော့ခိတ္တခဏဘိုးတင်တော်ဆောင်ဆိုင်နေသေးတယ်ကြောက်တိုင်ပေါ်မှာထွက်နေတဲ့ခိုးငွေများကြောင့်သူတို့ကတပ်ပင်းကိုစီချလိုက်ပြီးတော့တရားမှစတင်ပြီးတော့စကားဆိုလာပါလိမ့်တယ်စနက်ငါတို့တောင်းအောင်မြန်ရောက်ဖို့လိုတယ်ငါတို့တောင်းလိုင်းစင်းတိုင်းပြေးမယ်ကွာငါတို့မတင်တော့တောင်းအောင်မှတွေ့တာပေါ့ဒီကြောက်ကိုတောင်းအောင်ယူမယ်ကွာဟိုမှာဒူးလေးအေးဟုတ်တယ်မြားတယ်နေရောပဲတရားကကြောက်တိုင်ချိန်မှာရှိတဲ့ဒူးလေးနဲ့မြားတယ်တို့ကောက်ယူပြီးတော့အချိန်မဆိုင်မဲ့တယောက်မျက်နှာတယောက်ကြည့်ကတောင်းအောင်ကိုပြေးစင်းသွားလိုက်ကြစနက်ကရှေးမှာကြောက်ကိုတဲပြီးတော့ပြေးတယ်သူဤနောက်မှာတော့တရားမှာဒူးလေးကိုကျွမ်းကျင်သွားမြားတင်ပြီးတော့သူတို့ကိုရန်ပြုတ်မိကြံတဲ့ပညာသည်တို့ကိုမြားဖြင့်ပြစ်ဘလူးများသည်လည်းကိုခန္ဓာကြီးမားသည်မလို့လူဘူးလေးများဤအင်မတန်တွက်လက်တဲ့စနက်နဲ့တရားတို့ထိခိုက်အောင်မလုပ်နိုင်ကြဒီနည်းဖြင့်ပြေးစင်းလာတောင်ကြီးကိုရောက်လူတွင်တော့စနက်အားကြာဖို့ကင်ထားတဲ့ပညာသည်တယောက်မှသူဤကြာဖို့ဖြင့်လမ်းပြီးတော့ရစ်ပတ်လိုက်ရာစနက်ချက်တော်ကရစ်မိပြီးတော့လဲကျသွားလေတယ်အဲ့တော့တရားကသူဤကြောမှာလွယ်ထားတဲ့မြားဘူးထဲမှာမြားကိုလမ်းယူလိုက်ရမြားမရှိတော့အတွက်အခက်ကြုံလို့နေရအဲ့လိုအခက်ကြုံနေချိန်ပညာသည်များနဲ့ဘလူးများမှာသူတို့ဤနားကိုတိုးကပ်လာလျာဘလို့ပြုလို့မှမသိဖြစ်နေချိန်တွင်လဲကျနေတဲ့စနက်ကသူဤဒီအိတ်ထဲမှာရှိတဲ့သစ္စာကြောက်အားထုတ်ကတောင်ကြီးဘက်ကိုအားကိုလှုပ်ပစ်လိုက်ပါလေတော့တယ်ဖြူလင်းနေတဲ့ကြောက်ကညှို့မိုင်းနေတဲ့ပတ်ဝန်းကျင်မှာထင်ရှားရှားတောင်ကြီးကိုလွင့်ထွက်သွားခဲ့လေတယ်အဲ့ဒီသစ္စာကြောက်ကတောင်အောက်ကိုရောက်ခံပြီး3ပေခန့်အကွာမှာမြေပြင်ပေါ်ကြောက်ပြီးတော့ရက်တန့်သွားခဲ့လေတယ်အဲ့တော့စနက်မှာတပ်ပြင်းချပြီးတော့မြေပြင်မှာမျက်နှာကိုအပ်လိုက်ကစိတ်တက်ကြနေချင်းတယန်းမာရီကြောက်ရှိအောင်ကိုအလင်းမြန်ပြီးသွားတော့တယ်နောက်ထပ်ပညာသည်တယောက်ကကြာဖို့ဖြစ်တယန်းချက်တော်ကရစ်ပတ်လိုက်ပြန်တယ်ဒီလိုနဲ့တယန်းဒီလဲစိတ်တက်ကြာသွားချိန်ခြေထောက်ထုံနှင်းနဲ့သူတို့ဟာတောင်ပေါ်ကိုတက်ရတဲ့လမ်းဟာလိုက်လံပြသတဲ့မင်းစာလေးကကြောက်နားကိုရောက်လာပြီးတော့အဲ့ဒီကြောက်ကိုကောက်ယူတာတောင်ကြီးကိုချပေးလိုက်ပါလိမ့်တယ်မင်းစာလေးကကြောက်တောင်ကြီးကိုရောက်သွားတဲ့အခါသူဤကိုမာတဖြည်းဖြည်းပျောက်ကွယ်သွားတယ်ပျောက်ကွယ်နေတဲ့အချိန်မှာသူကတယန်းနဲ့ဆက်နံဟာပြုံးပြပြီးတော့လက်ပြသွားပါသေးတယ်ကြောက်တောင်ကြီးရောက်သွားတာနဲ့ဖြူဖွေးတဲ့လျှက်စီးလက်တီလာအလင်းနှမ်းများပေါ်ပေါက်လာပြီးဘလူးများကိုဘကိုမိုးကြိုးများပြစ်ခတ်ကမြေပြင်မှာပြာအဖြစ်ကိုတဖြည်းဖြည်းပြောင်းလဲကုန်ကြထို့သူပင်နာတွေများသည်လည်းကျဲလောင်သွားအိုဟစ်ကသူတို့၏ကိုမာကြီးကန်းငတ်များလင်းတို့များတရံပြောင်းကအပေါ်ကိုပြန်တက်သွားပါလိမ့်တယ်မကြသောချိန်မှာတော့အုံမိုင်းနေတဲ့ကောင်းငယ်မှာမဲအောင်ခိုးငွေများပျောက်ကွယ်သွားပြီးတော့နေရလင်းအောင်မှာထွက်ပေါ်လို့လာပါလေတော့တယ်နေလင်းအောင်ထွက်မကြသောချိန်မှာတော့အောင်ပြီးဟူသောအိုဟစ်တန်များနေတူတေးပင်ပေါ်မှာမုံဆိုးဦးတိတ်ခါနဲ့ဦးမှုထီတို့အဖွဲ့ကဆင်းလာကတောင်တက်လန်းစီတို့အလင်းမြန်ရောက်လာခဲ့ကြသူတို့ကမြေပြင်မှာလဲနေတဲ့ဆန္ဒနဲ့တရားကိုမြင်တဲ့အခါအလင်းမြန်ရောက်လာပြီးထူပေးလိုက်ပြီးတော့ဒါနဲ့ဖိုးတွေးမှာအလင်းမြန်မေးမြန်းလိုက်ကြလေတယ်ဆန္ဒငါကောင်နေရောသူတို့မြင်ပြောတယ်မကွာကြောက်တိုင်ကြီးပေါ်မှာဟိုမိသားကောင်ကြီးနဲ့ကြံနေခဲ့တယ်ဘာအဲ့ဒါဆို
ဒါရဘိုးရင်းနဲ့မုံစိတ်ညိုတို့မှတောင်ပေါ်လင်းမြန်တက်မီဟန်ပြင်းစင်တောင်စင်းလန်းတိုင်းမုံစိတ်ပြူဦးဆောင်ပြီးတော့တခြားသောလူကြီး၄ယောက်တို့ဟာဘိုးရင်တို့၃ယောက်ကတွဲပြီးတော့တောင်အောက်ကိုဆင်းလို့လာကြပါလိမ့်တယ်မုံစိတ်ပြူမြင်တဲ့အခါမုံစိတ်ညိုကအန်အောလို့နေတယ်ဘိုးရင်သားရဆန်းနဲ့တင်ရန်တို့ဟာဒဏ်ရာရထားရင်ရှိတဲ့ဘိုးရင်တို့ထံကိုပြေးသွားပြီးတော့တွဲလေတယ်သူတို့ကစိတ်ပူပန်သွားပြီးဘိုးရင်တို့ကမေးမြန်းလိုက်လေတယ်မင်းတို့ဘာတီးကြိုက်ကုန်ကြသေးလဲငါမင်းတို့သေးပြီးထင်နေတာခင်ဗျားတို့ကြောက်တော့တောင်းအောင်မြန်ယူနိုင်လို့မသေးတာဗျာသေးဖို့နည်းနည်းလေးပဲလိုတယ်ဘိုးရင်တို့ကြည်အောင်စုပ်ပြတ်တတ်နေပြီအေးကွာရွာရောက်မှငါအင်ကြီးပေးဝက်လိုက်မယ်ဘာကိုစနအင်ကြီးပေးဝက်မှာဟုတ်လားအေးဟုတ်သားပဲငါအင်ကြီးကသူ့ဘလို့တော်မှာလေဘိုးရင်ကမုံဆိုးကြီးတို့ကကြည့်ပြီးတော့အလေးနဲ့မေးမြန်းလေတယ်မုံဆိုးကြီးဘသူတွေဘာဖြစ်ကုန်သေးလဲမိုးရီတပည့်ငါ့တော့တစ်ပိမော်ပြုတ်ကြပြီးတော့ဘလူးတွေရိုက်တာခံလိုက်ရတယ်စုံဖို့များတယ်ဦးရိခမှာစိတ်မသက်မသာဟန်ဖြင့်စကားဆိုလေတယ်ဦးမိုးရီဒီလည်းတော့စိတ်မကောင်းဖြစ်လို့နေတယ်အဲဒီကမုံစိတ်မျိုးကခေါင်းကိုညှိလိုက်ပြီးတော့ကဲသူတို့ရှိတဲ့နေရာကျုပ်ကိုပြသူတို့ကသေဖို့မထိုက်တန်သေးပါဘူးမုံစိတ်မျိုးစကားကြောင့်ဦးမိုးရီကရှေ့ဆုံးမှနေ၍ကျန်သူများနဲ့သူ၏တပည့်များထားရှိတဲ့တောတွင်းကိုခေါ်ဆောင်လို့သွားလိုက်မုံစိတ်မျိုးတို့နောက်မှလာရင်းနဲ့မြေပြင်မှာကျနေတယ်သစ္စာကြောက်ကိုမြင်တဲ့မုံစိတ်မျိုးကသူ့ဘေးမှာမုံစိတ်ညိုဟာကြောက်ကိုညှုံပြီးတော့စကားဆိုလိုက်ဘိုးလိုက်မင်းမနောက်ထပ်တောင်းဝင်ရှိအဲ့ဒီကြောက်ကိုယူပြီးမြစ်တာတောင်းမင်းတယောက်တည်းသွားရတော့မယ်ဗျာအခုဘိုးရင်တို့အောင်ဘိုးရင်တို့ကချမ်းသာရွာကအေးမြင့်ကိုခေါ်ပြီးမြောက်ပြင်ကိုသွားရမယ်လေအေးမြင့်ကိုအခုပါတော့ခေါ်သွားပါလားဗျာအခုတအားရှုပ်တာပဲဘိုးလိုက်မင်းကငါစကားကိုစန့်ကျင်နေတာလားမုံစိတ်ပြူမှာအတန်ခတ်မှာကြောင့်မုံစိတ်ညိုမှာမြည်သီးစကားမှထပ်ပြီးတော့အထုံးမတက်ရဲတော့ပြီအဲနောက်သူတို့ကတစ်ပင်တွင်အောက်မှာဒဏ်ရာပြင်းစွာရ၍နောက်ဆုံးထွက်သက်ကိုဆောင်ဆိုင်နေကြတဲ့ဦးမှုထီတပည့်များနာကိုရောက်လာခဲ့ကြလေတယ်ဒဏ်ရာမရရှိကြတဲ့ဦးမှုထီတပည့်များမှာသူတို့ဆရာဦးမှုထီရောက်လာနဲ့စိတ်မကောင်းစွာဖြင့်စကားဆိုကြလေတယ်ဆရာကြီးသူတို့မကယ်နိုင်တော့လားဗျာသူတို့ရွာပြန်ချင်းနဲ့ပြောနေကြတယ်ဦးမှုထီမြည်သီးစကားပြန်ဆိုရမည်ကိုစဉ်းစားမရဖြစ်နေပုံရအဲချိန်မုံစိတ်ပြူကသူနဲ့တူပါလာတဲ့ဥပရိယုတ်ခတ်ကောင်းကောင်းလူကြီးများကိုကြည့်ကကဲဒီကသူရဲကောင်းလေးတွေကိုမင်းတို့အစွမ်းနဲ့ကယ်လိုက်ကြပါဦးမုံစိတ်ပြူစကားဆုံးတာနဲ့ဥပရိယုတ်ကောင်းတဲ့အထက်လန်းဆရာကြီးများဟာတစ်ပင်အောင်မှဒဏ်ရာပြင်းထန်သွားကြပြီလဲနေသူများ၏အနားကိုသွားလိုက်ကနားမှာရှိတဲ့သိရွက်များကိုခူးပြီးတော့နှုတ်မှမန်တန်ကိုရွတ်ကလုံးချပြီးတော့ရွက်စိမ်းရင်များကိုပါဇက်ထဲကိုညှစ်ထည့်ပေးလိုက်ပါတယ်အဲလိုညှစ်ထည့်ပေးလိုက်တာနဲ့ဒဏ်ရာကြောင့်သတိလစ်နဲ့လူပူလေးများဟာအသက်ပုံမှန်ပြန်ရှူလာကြပြီးတော့မျက်လုံးများဖွင့်ပြီးသူတို့နားဝိုင်းကြည့်နေသူများကိုပြုံးပြလိုက်ကြအဲ့ခါမှာအားလုံးတပ်ပြင်းကိုစီချလိုက်နိုင်ကြပြီးတော့ရီမောနိုင်ကြလေတော့တယ်ဦးမူဒီမှာမျက်ရည်ဝိုင်းသားဖြင့်ငိုကမျက်လုံးပြုံးမျက်နှာဖြင့်သူ၏တပည့်များကိုစေကုသပေးခဲ့သူများကိုကျေးဇူးတင်စကားဆိုလိုက်လေတယ်ကျေးဇူးတင်လိုက်တာဗျာဟာကျုပ်တပည့်တွေကိုကျုပ်ဆုံးရပြီးထင်နေတာတကယ်ကျေးဇူးတင်ရမှာကျုပ်တို့ပါကျုပ်တို့အထက်ဆရာကြီးတွေအမားကိုခင်ဗျားတို့ကစူးစမ်းဖြည့်ရှင်းပေးကြတာကဲလူနာတွေအသက်အန္တရာယ်မရှိတော့ဒဏ်ရာတွေတော့စေကုပေးအောင်မထင်နဲ့အဲနောက်သူတို့ကဒဏ်ရာရသူများကိုတဲဘိုးကမင်းစားတောင်ကြီးမှပြန်ထွက်လာကြဘိုးတင်ကမုံစိတ်ပြူနာကိုကတ်သွားပြီးတော့သူတို့ရဲ့မလန်းမကန့်မှာတစ္ဆာကြောက်တုံးဟာကိုင်ငါစူးစမ်းပြီးတော့လမ်းလျှောက်နေမုံစိတ်ညိုဟာကြည့်ပြီးတော့စကားဆိုလိုက်လေတယ်မုံစိတ်ပြူတယောက်တည်းသွားလို့ဖြစ်ပါမလားဟိုမိစ္ဆာကောင်ကြီးတေသွားတာမဟုတ်ဘူးလေပြီးတော့မရဏမြန်ရွာမိစ္ဆာကောင်တွေကတေတာပေါက်ကြောက်တုံးပြန်လူမှာပဲကျုပ်တို့လိုက်သွားရမလားဘိုးတင်မင်းတို့တောင်းဝင်ကပြီးပြီငါပြောသလိုအေးမြင့်ကိုခေါ်ပြီးမြောက်ပြင်ကိုလာခဲ့ဘိုးတိုင်းအတွက်ဘာမှမပူနဲ့အမောင်ကအလင်းကိုမနိုင်ပါဘူးအလင်းရောက်လာရင်အမောင်ဆိုတာပျောက်ကွယ်ရတာတဘာဝပဲမဟုတ်လားမုံစိတ်ပြူတို့ကကျုပ်တို့တဲ့ပိုသိပါတယ်ဟိုဒါနဲ့ချက်ချင်းတော့မိုင်းမြင့်မခေါ်သေးဘူးနော်တပတ်လောက်ကြောက်တော်ရမှာနေကျင်သေးတယ်ရပါတယ်ကွာရပါတယ်ဒါဆိုအစီအမီတွေမှမုံစိတ်ပြူအေးပြေးပါတယ်ကဲငါတို့လည်းတခြားနေရာကိုသွားရအောင်မယ်မင်းတို့လည်းသွားကြပြီတော့မုံစိတ်ပြူအဲ့လိုပြောပြီးတော့သူနဲ့တူပါလာတဲ့လူကြီးများကိုခေါ်ဆောင်ကအားလုံးကိုနှုတ်ဆက်ပြီးတော့ထွက်သွားပါလေဘိုးရင်တို့ဒီလည်းစိတ်လက်ပေါ်ပါစွာဖြင့်ရီစရာမောစရာများကိုပြောပြီးတော့နေအောင်ကြီးပြန်နေဖြစ်တဲ့တောနက်ကြီးထဲမှာလမ်းလျှောက်ပြီးကြောက်တောင်ရွာကိုပြန်သွားခဲ့ကြပါလေတော့တယ်အောင်လန်းဘိုးတင်နဲ့မရဏမြိုင်တို့ဇက်သိမ်းပိုင်းတွေကအီးမြတာမကြမီအောင်လန်းဘိုးတင်နဲ့လွတ်မြောက်သူအမိရတဲ့ဇလန်လေးကိုတင်ဆက်ပေးပါဦးမယ်ခင်ဗျဟုတ်ကဲ့ပါဒီနေ့မြန်မာ Good Story Channel ကနေတင်ဆက်ပေးခဲ့တာကအောင်လန်းဘိုးတင်နဲ့မရဏမြိုင်တို့ဇက်သိမ်းပိုင်းဖြစ်ပါတယ်နောက်နေ့မှာလည်းဘိုးတင်ဇလန်တွေဆက်ပြီးတော့ရှိနေမှာဖြစ်တဲ့အတွက်ကျွန်တော်တင်ဆက်မှုသဘောကျတယ်ဆိုရင်တော့စိတ်ရှိပြီးတော့ဒီ channel မှာတင်တဲ့အချိန်မှာလာပြီးတော့နားထောင်ကြဖို့လဲတပါးတိုင်းမြတ်တာရက်ခံရင်းနဲ့ပဲနောက်နေ့မှာကျွန်တော်ပြန်တွေ့ပါမယ်အားလုံးကိုကျေးဇူးထူးပဲတင်ပါတယ်ခင်ဗျာ